အားလုံးပဲမင်္ဂလာပါကျွန်တော်တို့ booster cut ပေါ့နော် booster cut တွေကိုကျွန်တော်ဆက်ပြီးဆက်သွားဖို့လိုသေးတယ်ဆက်သွားဖို့လိုသေးတယ်ဒီတစ်ခေါက်မှာ image overlay ရဲ့ background color တွေ border cut cut group ဆိုကျွန်တော်တင်မှုကျွန်တော်စီစဉ်ဆွဲထားရှိတယ်အဲ့ဒါလေးကိုကျွန်တော်ဖြည်းဖြည်းချင်းရေးပြသွားမယ်နော် diameter container ထားမယ် row ထားမယ်နောက်မှလို့ရှိရင်ဟိုကျွန်တော်ဒီ image ပုံကြီးကပြည့်ပြည့်ထွက်နေကျွန်တော် row လေးထားပါdiameter ဒါကကျွန်တော်ဘာလို့လုပ်ချင်တာလဲဆိုတော့ဒီဟာမှာပုံလေးပုံကိုတစ်ပြိုင်တည်းထည့်ပြချင်လို့ဆိုတော့ column and 3ဆိုပြီးလိုက်မယ် okay ပြီးရင် image ရှိမယ်image မလာခင်မှာကျွန်တော် diameter cut ရှိတော့ cut ထဲမှာ image ချက်မယ် image ရှိမယ် image forward that 1.jpg ဒါကျွန်တော်ဓာတ်ပုံနေမယ်နော် cut ရှိမှာပဲ cut ရှိပြီးတော့ image ရှိမယ် image ရှိပြီးတော့ cut body တာမယ်ဒါလည်းမိတ်ဆွေတို့သိပြီးသားတော့အရှိရတစ်ခေါက်မှလည်းကျွန်တော်ပြောပြသားမယ်ကျွန်တော်အသေးစိတ်ကြီးပြီးတိုင်းလိုက်ပြောနေတော့ကဲ test ရှိမယ်အဲ့ဒါကိုလေးကျွန်တော်ကြားရလိုက်နော် cap that okay ဒီကောင် h2 နဲ့ပြင်မယ် title ဟုတ်cap title ဒါဆိုကျွန်တော် image တွေကိုဟိုတော့လက်ရှိနေတာတစ်ချက်တော့ပြန်ကြည့်အောင်ဒီပုံစံလေးရတယ်နော် okay အဲ့ဒါမှကျွန်တော်ပြည့်စုံလေးဖြစ်အောင်လို့ဒီ class မှာဖြည့်ပြီးလို့ cap ing အခုမှလည်းပို့ကြည့်ကောင်းပါ okay ပြီးတော့ရင်ဘာလို့လာမလဲဆိုတော့ cap ing ရှိမယ် okay ခဏလေးကကျွန်တော် wifi ပိတ်ထားတာမယ်နမောဒါရှုပ်နေcap title ရှိမယ်အခုအနေထားတိုင်းလေးရပါတော့အဲ့ဒါကိုကျွန်တော်ကဘာလုပ်မလဲဆိုတော့cap sorry ဒီနေထားတိုင်းပေါ့နော်ဒီနေထားတိုင်းအခုကတော့ကြည့်အောင်စာရင်းနဲ့တော့ကျွန်တော်ထပ်ဖြည့်တယ်နော် cap test မှာကျွန်တော်စာရင်းထပ်ဖြည့်လိုက်ဒါနဲ့ကိုကြည့်မကောင်းဖြစ်တယ်စာလေးဖြည့်လိုက်မယ် refresh တစ်ချက်လောက်ပြန်ရနိုင် okay ဒါဒီနေတာအဲ့ဒါမှကျွန်တော်ကဘာလုပ်မှလဲဆိုတော့ cap body အနားမှာနော်နောက်တော့ cap ing overlay ဆိုတဲ့တစ်ခုဖြည့်လိုက်မှာအဓိကအားဖြင့်တော့ကျွန်တော်ဒီ cap ing overlay ဒီ class လေးတစ်ခုပဲတစ်ထဲမှာ cap ing overlay ဆိုဘာဖြစ်တော့မလဲကြည့်အောင်ကျွန်တော်ပုံမှာစာရေးမှာနေနော်ပုံမှာစာလေးရေးမယ်အခုနေတာတိုင်းဆိုတော့စာလေးတွေပျောက်သွားစာလေးတွေပျောက်လို့ဆိုရင်ကျွန်တော်ဘာလို့ရမလဲ image ကိုကတော့အယောင်ပြောင်းလို့မရဘူးနော်အဆင်မပြေဘူးအဲ့တော့ဘာလို့လဲ cast title cast tag ကိုကျွန်တော်ဘာလို့ရမလဲဆိုတော့ test danger ပေါ့ဒါကျွန်တော်အတော်တကူပြင်ပြတာဗျာနော် danger ဆိုပြီးတော့အယောင်ပြင်လိုက်ပြောချင်တာကဟိုအောက်က image အယောင်နဲ့ပွဲထွက်သွားအောင်လို့ပြင်ဖို့လုပ်မယ်ဒီနည်းနဲ့ပြင်လို့ရတယ်နော်အခုပုံမှန်မျိုးနဲ့ပြင်လို့ရ okay ပြန်စလိုက်အောင်နည်းနည်းဒါရှုပ်နေနော်ဒါက image ပေါ်မှာစာရေးတဲ့ပုံစံလေးပါမယ်နော် image ပေါ်မှာစာရေးဖို့ကျွန်တော်အရှိရတော့ cap image မှာတုံးတဲ့ code တွေကိုမှာပဲဒီ cap ing overlay ဆိုတဲ့တစ်ခုပဲကျွန်တော်ပို့ထည့်ပါနော် okay ပြီးတော့ရင် background color cap ပေါ့နော်အခုတော့ image လေးမှာထည့်တာဗျာနော် image လေးမှာစာရေးထည့်သွားတာအဲ့
စာကိုကျွန်တော်ထပ်ပြီးတော့ background color ထည့်မယ် background color ထည့်ဖို့ဒီ row မှာကျွန်တော်ဟောလေးထည့်နေတယ် margin bottom ကို3လောက်ထားလိုက်ဘာလို့လဲနမို့နှစ်ခုကတ်သွားမှာဆိုလို့နော်ဒီတိုင်းပြီးတော့ container size ရှိမယ်ဒီတိုင်းပြီးတော့ row ရှိမယ်ဒီတိုင်းပြီး column empty 3ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ဒီတိုင်းပြီးတော့ gap ဟုတ်လား gap ရှိမယ်ပြီးရင်ကိုယ့်ဘာရေးလိုက်တာပဲကောင်းမယ် class get body h2 class get title cấp title ရှိမယ်ပြီးရင် p format နဲ့မှာကျွန်တော်ဒီ content လေးရှိမှာပဲနော် class cache dashboard okay ဒါလေးဒါဆိုစ run လို့ရနော်ဒီမှာ title ရှိမယ်ဒီလိုရှိပါ okay အဲ့ဒါကိုကျွန်တော်ဘာလုပ်မှလဲဆိုတော့ကြတော့ဒီ cap တစ်ခုလုံးpg danger လို့ပြလိုက်မယ်ဟာလားကျွန်တော် cap တွေကဒီပုံမှန်တိုင်းဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်ဒီခုတော့ကျွန်တော်ဆွဲပြမယ်ဒီခုတော့ဆွဲပြမယ်တစ်ခုနှစ်ခုသုံးခုလေးခု danger primary tab နောက်ဆုံးတစ်ခုကျွန်တော် danger ပဲကျွန်တော်ပေးထားလိုက်မယ်နော်ဒီတိုင်းမထားတယ်ဘာလို့လဲဆိုတော့ဟိုမင်းတို့ကြာနေမှာဆိုလို့ okay ဒီမှာဒီပုံစံလေးရရဗျာအဲ့မှာဘာဖြစ်လဲဆိုတော့တစ်ချက်ကြည့်လိုက်တခြားအထာစားရင်ဒီ dot ဆိုလို့ရှိရင်ဒီအနောက်ကအနက်ရောင်နဲ့ဘယ်လိုမှအဆင်မပြေနိုင်ဟုတ်လားအဲ့လိုခါမျိုးမှာအဆင်မပြေရင် bg dot မှာဘာပေးမလဲ dot y ပေါ့ဒါတည်းမိတ်ဆွေတို့တည်ပြီးသားဒီ cap နဲ့ဘယ်လိုတွဲဆက်တုံးလဲဆိုတော့ကျွန်တော်ပြတာတက်တာ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဟိုဟာဒီမှာ comment မှာပေါ့နော် background color cap လေးရတယ် background color cap ကိုကျွန်တော်အားလုံး container နေစပြီးတော့ကျွန်တော်ကူးလိုက်မယ် container နေစပြီးကျွန်တော်ကူးမယ် control V ချလိုက်မယ်ဘာမှထူးခြားမဟုတ်ဘူးအခုက border cap ခုနကတော့ background color နေရာမှာ pg နေရာမှာ border လို့ပြောင်းရေးလိုက်တယ်ဒါပဲ border primary border dot မှာတော့ dot 5မှာပါလဲပြဿနာမရှိဘူးနော် dot 5မှာပါလဲပြဿနာမရှိတော့ပြဿနာမရှိဘူးနော် border danger okay အပေါ်ကောင်လေးอ่ะအပေါ်ဒီမှာရှိတဲ့နေရာမှာကျွန်တော် margin bottom ကို3လောက်ပေးလိုက်မယ် okay နော်ဒီအပေါ်ကောင် image ပေါ်မှာစာရေးတာတွေက cut image over လေဒီကောင်ကcut background တော့ဒီကောင်က cut border ဟုတ်လား border လေးဒီမှာစာရဲ့ပြောက်သွားတော့ဟိုပေးထားတာအဲ့ဒါ
ကျွန်တော်ပြန်မဖော်ပြတော့ကိုယ့်ဘာကိုဘယ်လိုဖော်လို့ရမလဲဆိုတာဖော်လိုက်နော်ဒီမှာရှိတဲ့စာလေးတွေစာတွေရှိတယ်နော်ပျောက်နေတာအဲ့ဒါကိုယ့်ဘာကိုဖော်လာခဲ့တာခဲရင်းနေမပါပါဘူးဖော်တာအလွယ်တကူလေးပဲပြီးလို့ရှိရင် cat group ဒီကောင်ကနောက်ဆုံးတစ်ခုပေါ့ cat group တော့ cat group ကပြန်ပြီးတော့ပုံမှန်ဆိုကျွန်တော် cat ပဲပေးတာဆက်စားကြမဟုတ်ဘူး cat group လို့ပေးတယ်ဒါပဲအဲ့ဒါဒီတစ်ခုပုံမှန်ပြန်ပြီးတော့ cat ရှိမယ်ပြီးရင်းကြီးလို့ဖြစ်ပါတော့နော်နည်းနည်းမြင်ကောင်းရှုကောင်းလို့ကျွန်တော်ကြည့်ကြမယ်ပြန်ပြီးတော့ cat body တူရှိမယ်တိုက်တယ်ပေါ့ class ကပါလဲနော်အဲ့ဆိုတီးပြီးတော့ gap တိုက်တယ်ပြီးတော့ gap dash ပြီးတော့ထောင်းမှန်းနေကျွန်တော်sorry page တာချလို့မရကျွန်တော်ချားရလားကူစားပြရ control F နေနေပြီးတော့ရင်ကျွန်တော် cap group လုပ်မှာဆိုတော့ cap တွေကိုဒီ bootstrap cap တွေကို group ဖွဲ့ထားတယ်ဟုတ်လားအဲ့တော့ဒီကနေဒီကို copy ကူးတယ်နော်ဘယ်နှခုတစ် group ဖွဲ့မလဲဆိုတော့3ခုတစ် group ဖွဲ့တာ3ခု okay control F နေတယ်နော်တို့ကပါလဲဆိုတော့ဒီ cap တစ်ခုချင်းတိကျကွဲထွက်မနေတော့ဘဲနဲ့ group တစ်ခုရဲ့အဖြစ်ကိုမိတ်ဆွေတို့လာပြီးတော့တွေ့ရနိုင်တယ် cap group နေရာမှာခုနကအောက်ကိုကွဲခြင်းလို့အပေါ်မှာဟိုကနေသွားပြီးတော့ပေးတော့ margin ပေါ့တော့မို့အခုကတော့ဒီအောက်ကဟာနဲ့လာပေးမှာဆို margin top ပေးမှာနော်ဟုတ်လားဒီကောင်လေးရဲ့ cap group လေးဒါတော့ဆိုမိတ်ဆွေကောင်းကောင်း cap နဲ့ပတ်သက်လို့ကောင်းကောင်းဆိုတာဟိုအတော်များသုံးလို့ရတယ်နော်ဟို log ဒီမှာသုံးတဲ့ပုံနဲ့ကျွန်တော်ရေးပြခဲ့တယ်ဒါအခုဒီမှာဆိုလို့ရှိရင် image ပေါ်မှာရေးတဲ့ပုံကျွန်တော်ပြခဲ့တယ်ဒါ background ပေါ်မှာအဲ့ဒါအောင်မှာဒီမှာ border အရောင်လေး border အရောင်ပြောင်းမယ်ဆိုလို့ရှိရင်လည်းမိတ်ဆွေပြောင်းလို့တက်မယ် cap group တွေရတယ်ဒါတော့ဆိုတော့အရင်ကြီးပြည့်စုံတယ်မဟုတ်တော့မှ bootstrap cat နဲ့ပတ်သက်လို့ cover rate တော်တော်ဖြစ်သွားပြီဖြစ်တဲ့အတွက်ကျွန်တော်ဒီသင်ခန်းစာမှာရက်ထားမယ်ပြီးတော့ cap နဲ့ပတ်သက်ရင်ဒါနောက်ဆုံးသင်ခန်းစာပေါ့ okay အားလုံးပဲအဆင်ပြေကြပါပြီဗျ